မြန်မာနိုင်ငံမှာပုံဟန်မင်းကြီးကိုဖူးမြော်ခွင့်ရတာဟာဘဝမှာတစ်ခါပဲရနိုင်တဲ့ခွင့်အဖြစ်ကက်သလစ်ခရစ်ယာန်ဘာသာဝင်တွေအများစုကသတ်မှတ်ပြီးပျော်ရွှင်နေကြပါတယ်ဒီခီးစဉ်ကနေစစ်နဲ့ပြည်ပခါတွေနှစ်ပေါင်းများစွာကြုံခဲ့ရတဲ့တိုင်းရင်းသားဒေသတွေမှာငြိမ်းချမ်းရေးကိုပိုးပြီးတော့ထိထိရောက်ရောက်ဖော်ဆောင်နိုင်မယ်လို့လည်းမျှော်လင့်နေကြပါတယ်ဒီနေ့ဒီပုံဟန်မင်းကြီးရဲ့တရားပွဲကိုလာရောက်သူတချို့ကလည်းအခုလိုပြောပါတယ်ပြောမတတ်အောင်ပေါ့ဒီတသက်ကတော့ဒီတသက်ပုံနောင်ဘဝဆက်တဲ့ဆက်တိုင်းလဲဒီလိုမျိုးအခွင့်အရေးကကြုံဖို့ဆိုတာအိမ်မက်မက်လို့လည်းမရဘူးစိတ်ကူးကြီးလို့လည်းမရတော့တဲ့အဖြစ်မျိုးလေဒါအမတန်ဝမ်းသာပီတိဖြစ်ပါတယ်ကျွန်တော်တို့တသက်တခါဖူးရမင်းနဲ့အနိကအလို့ဖူးမြော်ခွင့်မရခဲ့ဘူးအခုဒီလိုဖူးမြော်ခွင့်ရခဲ့တဲ့အတွက်ကိုကျွန်တော်အတိုင်းအတာအမတန်ဝမ်းသာပါတယ်အရန်ပြောတာတော့တခါမှတလောကလုံးမကြုံဘူးလေအပြုံဘူးနဲ့ပြောရတာအရန်ပီတိဖြစ်ပြီပါကျွန်တော်တခါမှမကြုံဘူးလို့ဒီတစ်ခါပထမအချိန်ကြုံမှုရတဲ့အရန်ပြည်တည်ပြပြပါလေလို့ကျွန်တော်တို့ကဒီအရှိအမြောက်ပိုင်းကကချင်းပြည်နယ်ပေါ့နော်ကျွန်တော်ဟိုရောက်လာတယ်ဒီမိနစ်၄နာရီဒီရောက်လာပါတယ်ရောက်လာကျင်အပြင်ဒီပုံရဟမကြီးရဲ့ဒီမိစားတရားနာရမယ်ဟာပေါ့နော်တကယ်ငင်းငင်းချမ်းချမ်းနဲ့ဒီကျွန်တော်တို့မငင်းချမ်းတဲ့ဒေတာတွေမှာလဲမမာပြမှာဖြစ်နေတဲ့ဒီဟိုတာရဲခရဲပေါ့နော်မငင်းချမ်းတဲ့ကိစ္စတွေကိုဒီပုတ်ရဟမင်းကြီးရဲ့တရားနာခြင်းအပြင်ကျွန်တော်တို့ဒီမှာတော့ဟမင်းကြောက်လာခြင်းအပြင်မမာပြရငင်းချမ်းလာမယ်လို့ကျွန်တော်တို့စိတ်ထင်ပါမျိုးလင့်မိတယ်ပေါ့နော်အပုတ်ရဟမင်းကြီးလာခြင်းအပြင်လေဒီတိုင်းငံမှာအခုဖြစ်ပျက်နေတဲ့ပဋိပက္ခတွေပေါ့နော်ဟိုလူမျိုးပေါင်းစုံပဋိပက္ခတွေလည်းစီလုံးညီညွတ်သွားမယ်ငင်းချမ်းသွားမယ်လို့ထင်ပါတယ်ပြီးတော့ဘာသာကွဲပြားတဲ့ဘာသာတွေအားလည်းတညညတညကုံမောင်းနှမတွေလို့ပေါ့နော်ဥမာခရစ်ယာန်ဆိုလည်းအများကြီးဗုဒ္ဓဘာသာမွတ်စလင်တွေခရစ်ယာန်တွေအကုန်လုံးတဲ့ဇီတလုံးတဲ့နဲ့စေဝန်းညီညွတ်နဲ့ငင်းချမ်းဖြစ်သွားမယ်လို့အန်တီထင်ပါတယ်လေ